ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ရင်ကုန်တန်းစုညံသွားစီမဲ့မိပကြီးရဲ့နောက်ဆုံးထွက်ဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှလည်းဆက်စီမော်ရဲ့မိပကြီးကအမိုက်စာပုံစံလေးနဲ့တတော်ဆုံးနေတဲ့ဗီဒီယိုလေးကိုတင်ပေးလာတာပဲဖြစ်ပါတယ်အမိုက်စာခန္ဓာကိုယ်ကောက်ကြောင်းအလှတွေပေါ်လွင်နေတဲ့ပရှင်အမိမိုက်တွေနဲ့အတူတတော်ဆိုတဲ့စာသားလေးနဲ့တင်လာခဲ့တာပါနော်အရင်လည်းနဲ့မိပကြီးရဲ့ဗီဒီယိုလေးတွေကိုပရိသတ်ကြီးအတွက်ဝေမျှလိုက်ပါတယ်ခင်ဗျာယခုသတင်းဒီမြမတီဗီမှတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးမိပကြီးကတော့အမိုက်စာခန္ဓာကိုယ်ကောက်ကြောင်းအလားတွေနဲ့တည်ငြိမ်ရင်းကျက်တဲ့မျက်နှာလေးကိုပိုင်ဆိုင်ထားတဲ့သူမကနမယမင်းသမီးတွေကတလက်ဆိုလဲမမပါဘူးနော်ဗီဒီယိုတွေတစ်ခေတ်တစ်ခါကပရိသတ်တွေတစ်ခဏအားပေးမှုဝေရမှုတွေရရှိခဲ့တာပေါ့နော်တိကျဆောင်ပိုင်းမှာဆိုရင်လည်းအပြစ်ပြောကြမရှိအောင်စီတကြရရုတ်ထင်အောင်အကောင်းဆုံးတရုတ်ဆောင်ပုံဖော်နိုင်သူတယောက်လည်းဖြစ်ပါတယ်နော်အရမ်းမိုက်တဲ့ကောက်ကြောင်လာတွေကိုပေါ်လွင်စေတဲ့ဆက်စီကြက်ကြက်ဖရှင်မျိုးလေးတွေကိုများသောအဖြစ်ဝတ္တတာကြောင့်ပုရိသားတွေရဲ့အာယုံဆိုင်အပိမှုတွေကိုရရှိထားခဲ့ပါတယ်နော်ဒီနေ့မှလည်းဆက်စီမော်ရယ်မိပကြီးကအမိုက်စာပုံစံလေးနဲ့တတော်ဆုံးနေရဲ့ဗီဒီယိုလေးကိုတင်ပေးလာတာပဲဖြစ်ပါတယ်အမိုက်စာခန္ဓာကိုယ်ကောက်ကြောင်းအလှတွေပေါ်လွင်နေတဲ့ဖရှင်မိမတွေနဲ့အတူတရုပ်ဆိုတဲ့စာသားလေးနဲ့တင်လာခဲ့တာပါအရင်လမ်းနဲ့မိပကြီးရဲ့ဗီဒီယိုလေးတွေကိုပရိသတ်ကြီးအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်